နွမ်ဘာပြည်သူများဈေးနှုန်းချိုသာစွာဖြင့်ဆန်ရိတ်ခါဝယ်ယူစားသုံးနိုင်ရန်နှင့်စားဝတ်နေရေးချောင်းချီတက်တာစေရေးကိုရည်ရွယ်ကအယောက်ဤတိုင်းဒေသကြီးဖျားပုံခရိုင်ဘုကလေးမြို့နယ်ဆန်သက်လုပ်ငန်းရှင်များအသင်းမှတက်မှတ်ရများအလိုက်ဘုကလေးမြို့ပေါ်ရှိရက်ကွက်များမြို့နယ်ထိစပ်လျက်ရှိသည့်တာပေါင်းကျေးရွာဖျားချောင်းကျေးရွာတို့အားဇီယာဆန်တပြည်လျင်ထောင်ငါးကျန်နှုန်းဖြင့်အင်တော်စုတစုလျင်ဆန်နှစ်ပြည်လုံးရောင်းချပေးလျက်ရှိရာစက်တင်ဘာ20ရက်နေ့ညနေပိုင်း၌အမှတ်9ရက်ကွက်မြို့နယ်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနရုံးအနီးတွင်ဆန်1100ပြည်အားတွားရောက်ရောင်းချပေးခဲ့ပါတယ်။အဆိုပါဆန်လက်လက်ရောင်းချနေမှုအားမြို့နယ်အုပ်ချုပ်ရေးမှူးဦးကန့်ဝင်းနဲ့ဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးစိုးစရာထွန်းတို့အဖွဲ့မှလက်လက်ကြီးစုအားပေးခဲ့ကြောင်းနဲ့မြို့နယ်ဆန်သက်လုပ်ငန်းရှင်များအသင်းနှင့်ဖြင့်၎င်းဆန်ရောင်းချမှုအားဩဂုတ်23ရက်နေ့မှစတင်ရောင်းချခဲ့ခြင်းဖြစ်ပြီးစတင်ရောင်းချချိန်မှစ၍ယနေ့အထိဆန်အပြည့်16388ပြည်ရောင်းချနိုင်ခဲ့ပြီဖြစ်ကြောင်းသိရပါတယ်။ဒီသတင်းကိုပေးပို့တာကတော့ကျွန်တော်မိုးဆက်ဘူကလေးဖြစ်ပါတယ်။